မင်္ဂလာပါကျွန်တော်တို့ရဲ့ဓမ္မတုဒ္ဒစကားဝိုင်းကနေကြိုဆိုပါရစေကျွန်တော်ကတော့ Father ဂျုံလွန်းမိုးနိုင်ဖြစ်ပါတယ်ဒီကနေ့ဓမ္မတုဒ္ဒစကားဝိုင်းအစီအစဉ်မှာဖိတ်ခေါ်ထားတဲ့ဘုန်းတော်ကြီးတွေကတော့ Father Jerome Tari နဲ့ Father Victor ဦးသစ်တို့ပဲဖြစ်ပါတယ်မင်္ဂလာပါကိုတော်တို့မင်္ဂလာပါကိုတော်တပည့်တို့ဒီကနေ့မှာကက်သလစ်ခရစ်ယာန်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကက်သလစ်ခရစ်ယာန်ယုံကြည်ခြင်းဆိုတာဘာလဲကက်သလစ်ခရစ်ယာန်ယုံကြည်ခြင်းရဲ့အနှစ်သာရဆိုတာဘာလဲဆိုတဲ့အကြောင်းအရာလေးကိုဒီပြတော်တို့ဝေမျှဆွေးနွေးသွားမှာဖြစ်ပါတယ်။ယုံကြည်ခြင်းလို့ပြောလိုက်ပြီးဆိုလို့ရှိရင်လူပေါင်းလောကမှာတဦးနဲ့တဦးလူတဦးနဲ့တဦးဆက်ဆံရေးကြမှာအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။မိဘနဲ့သားသမီးကြမှာပဲဖြစ်ဖြစ်ဆရာနဲ့တပည့်ကြမှာပဲဖြစ်ဖြစ်အလုပ်ရှင်နဲ့အလုပ်သမားကြမှာပဲဖြစ်ဖြစ်ယုံကြည်မှုရှိတဲ့အဖွဲ့အစည်းဟာဆက်ဆံရေးတိုးမြင့်ပြီးတော့ပို့ပြီးတော့ခိုင်မြဲတယ်အဲ့ဒီအဖွဲ့အစည်းဟာပို့ပြီးတော့တိုးတက်တယ်တစ်ဖက်ဘာသာရေးဘက်မှာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းယုံကြည်ခြင်းလို့ပြောလိုက်ရင်ဖခင်နဲ့လူသားမှာရှိတဲ့ဆက်ဆံရေးမှာအင်မတန်မှအရေးပါတဲ့အရာတစ်ခုဖြစ်တယ်ဒါပေမဲ့လူတဦးပေါ်တဦးထားတဲ့ယုံကြည်ခြင်းနဲ့ဖခင်ပေါ်ထားတဲ့ယုံကြည်ခြင်းဟာမတူညီဘူးဆိုတာကျွန်တော်တို့အားလုံးသိပဲဖြစ်တယ်ဒါကြောင့်မလို့Father Victor အနေနဲ့ပထမဦးဆုံးကျွန်တို့ရဲ့ကက်သလစ်ခရစ်ယာန်ယုံကြည်ခြင်းဆိုတာဘာလဲဆိုတာကိုတင်ပြဆွေးနွေးပြီးဖို့ Father Victor ကိုပထမဦးဆုံးဖိတ်ခေါ်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်ရဲ့ကက်သလစ်ခရစ်ယာန်သာသနာတော်ကယုံကြည်ခြင်းနဲ့ပတ်သက်ပြီးတဲ့နောက်အနက်ဖွင့်ထားတဲ့အနက်ဖွင့်ချက်လေးကိုပြန်လည်မျှဝေရမယ်ဆိုရင်ဖန်ဆင်းခြင်းခံရတဲ့လူတ attva တွေအားလုံးအပေါ်မှာထက်ပန်းစင်းရှင်တဆူရီတော်ဖျားပေါ်မှာအကျွမ်းမဲ့ဆွဲဆွဲမြဲမြဲကိုးစားစက္ကမှုစီကကိုးကွယ်မှုမျိုးဖြစ်တယ်လို့ဆိုထားတဲ့အပြင်တစ်ဆက်တည်းမှာပဲတစ်ချိန်တည်းမှာပဲခွဲခြားလို့မရနိုင်တဲ့အချက်ကအဲ့ဒီပန်းစင်းရှင်ဖျားသခင်ထာဝရဖျားပေါ်ပြတော်မူတဲ့ထုတ်ဖော်ဖွင့်ပြတော်မူတဲ့အမှန်တရားတစ်ခုလုံးပေါ်မှာလဲလူသားလွတ်လွတ်လပ်လပ်နဲ့မိမိရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ကိုယ်ပိုင်လွတ်လပ်ခြင်းနဲ့တဘောတူလက်ခံခြင်းတရားလို့လည်းဆိုထားပါတယ်။ဒါကြောင့်မလို့ဒီကဲ့သို့သောဖျားပေါ်မှာထားတဲ့ယုံကြည်ခြင်းဟာအကျွမ်းမဲ့ယုံကြည်ခြင်းဖြစ်တဲ့အတွက်လူသားတဦးချင်းပေါ်တဦးထားတဲ့ယုံကြည်ခြင်းနဲ့ဘလို့မှနော်မဖြစ်နိုင်တဲ့ဘလို့မှမတူညီတဲ့အရာဖြစ်တဲ့ဖျားကိုအကျွမ်းမဲ့ကိုးစားယုံကြည်ခြင်းကိုရောရှင်ပေါ်ပြတော်မူတဲ့အမှန်တရားတိကျမှန်ကန်တဲ့ကိုရောရှင်ရဲ့မိမ့်မာချက်တွေပေါ်မှာလူသားဟာအကျွမ်းမဲ့လွတ်လွတ်လပ်လပ်လက်ခံတဘောတူယုံကြည်ကိုးစားစိတ်ကမှုမျိုးကိုယုံကြည်ခြင်းလို့ကက်သလစ်ခရစ်ယာန်သာသနာတော်ကယုံကြည်ခြင်းနဲ့ပတ်သက်ပြီးဒီကဲ့သို့ဖွင့်ဆိုအနက်ဖွင့်ထားတာကိုဖော်ပြခြင်းပါတယ်ပြောပြခြင်းပါတယ်အခုလိုကက်သလစ်ခရစ်ယာန်ယုံကြည်ခြင်းအနက်ဒီပဲကိုထပ်ပြီးတော့ပို့ပြီးတော့နားလည်လို့အောင် Father Victor အနေနဲ့တာရကလေးတစ်ခုနဲ့ဖော်ပြပြလို့ရရင်တော့ပိုကောင်းလိမ့်မယ်ထင်တယ်ဟုတ်ကဲ့ပါယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကက်သလစ်ခရစ်ယာန်သာသနာတော်ခုနပြောခဲ့သလိုတော့အနက်ဖွင့်ထားတဲ့အနက်ဖွင့်ချက်မှာယုံကြည်ခြင်းအကြောင်းပြောပြီးဆိုရင်ပြည်ပြင်းနဲ့အထောက်ထားခိုင်မာတဲ့တတိတာရကဖြစ်တဲ့ကယ်တင်ခြင်းသမိုင်းစဉ်မှာရှိတဲ့ဓမ္မဟောင်းကာလမှာကျွန်တော်တို့ရဲ့အဖအာဗြဟံကိုလက်ညှိုးညွှန်ပြီးတာရကဖြစ်တဲ့ဖော်ပြရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်အဖအာဗြဟံဟာယုံကြည်ခြင်းအရာမှာသူမတူအောင်ကြောင်မြောက်တဲ့စံပြပုဂ္ဂိုလ်ဖြစ်တယ်။ဘုရားသခင်ပေးတဲ့ဂရုချက်ကိုသူညာနဲ့မမီတဘာဝတရားတိုင်းလဲယုံကြည်မတန်တဲ့အရာတွေမှာစိန်ခေါ်မှုတွေနဲ့စမ်းသပ်မှုတွေအမျိုးမျိုးကြုံရပေမဲ့ဘုရားပေါ်မှာထားတဲ့သူ့ရဲ့ယုံကြည်ခြင်းဟာမယိုင်နှဲ့ခဲ့ဘူးမပြောက်ပြက်ခဲ့ဘူးဆွဲဆွဲမြဲမြဲပဲသူယုံကြည်ခဲ့တယ်။ဘုရားသခင်ပေးတဲ့ဂရုတွေမှာတော့ဘာကိုသွားတွေ့ရလဲဆိုရင်အာဗြဟံနဲ့မင်းရဲ့သားစဉ်မျိုးဆက်တွေဟာကောင်းကင်မှာရှိတဲ့ကျေတွေမင်းရည်တွက်လို့မရသလိုအဲ့ဒီကောင်းကင်ကရည်တွက်လို့မရနိုင်တဲ့ကျေစင်တွေလိုပဲမင်းရဲ့သားစဉ်မျိုးဆက်တွေဟာများပြားမယ်တဲတောင်မြေမှာရှိတဲ့တဲစီတဲဝင်းတွေရည်တွက်လို့မရနိုင်သလိုပဲမင်းရဲ့သားစဉ်မျိုးဆက်တွေများပြားမယ်မင်းရဲ့မျိုးနွယ်ဆက်ကငါအဲ့လိုပွားများစီမယ်များပြားစီမယ်လို့ဘုရားရှင်ကဂရုတော်ထားတယ်ဒါမှမဟုတ်တကယ်တော့အာဗြဟံလက်တွေ့ဘဝမှာသူဟာဇရာဦးပိုင်းရောက်နေတဲ့အဖိုးတယောက်သူရဲ့ဇနီးတဲ့ဆာရာကလည်းအွယ်လွန်နေတဲ့တာသမီမထွန်းကားတဲ့
အမေဦးတယောက်ဒီအမေဦးဒီအဖေါ်ဦးဒီအမေဦးအဖေါ်ဦးအဖိုးဦးစီကနေမှဒါစဉ်မြင်စေတရမယ်ဆိုတာတဘာဝတိုင်လက်ခံလို့မရတဲ့ယုံလို့မဖြစ်တဲ့အရာပဲဒါမျိုးလို့အာဗြဟံလက်ခံခဲ့တယ်ယုံကြည်ခဲ့တယ်အဲ့ဒီစိန်ခေါ်မှုတွေအမျိုးမျိုးအလယ်မှာအာဗြဟံရဲ့ယုံကြည်ခြင်းဟာခိုင်ခိုင်မြဲမြဲရှိတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်လဲကယ်တင်ရှင်သမိုင်းစဉ်တမဟောင်းကာလပြန်ကြည
ตัวยาสีบีตัวยาเมียนเนี่ยสิฮะเนาะยงจีดูเรียลลงด้วยยงจีดูเรียดายเนี่ยพากันเช่นเนี่ยอับราฮัมอธิษฐานที่สิ่งใดตัวยาเลยแล้วเจ้ายงจีเช่นเนี่ยปัตตาเย่อับราฮัมฮะแต่แกสัมผัสปุ๊กตัวเอาลูกแต่มองกาลาเรียทิ้งชาเรดีปุ๊กตัวจีโฮทับยาไปลอยยาบาร์เลยจีจีเทมารีฟาเดจิโรนีเนี่ยทำมาบีโรแต่ไม่ติดกาลากะตาเรกาลีตคุณเนี่ยทำมาบีพิเศษบีบ่ แต่มาที่จามาสุลชินยองจีเนปัตเตลูตอนนั้นก็ชอบปุ๊กชิมว่าทำไมฉันรู้แค่ตัวเล็กอาการนั่นหรอแค่ตัวเล็กว่าเราเป็นใครอ่ะเอรียองจีเนปัตเตลูมีเรื่องสันทาร์เรมีเมื่อมาเรียเวฉันนั่นเนี่ยยุ่งชิมาร์นะแบบมีเมื่อว่าคือเราต้องเขียนมีเขียนบ่เลยสมีเขียนสุดละฉันนั่นอารมณ์หนุ่ยที่มุยองจีมุปีเลยบ่เนาะสุด แต่มาจ้างจามาเลยแต่จามิงกับเรียกับเมโรธาเนาะมาริอาธาตาบีไม่รบยานเลยค่ะตายจากพอลิเมแต่ประเดี๋ยวดีสวยเลยไม่ตายพอลิเมเอริคามิเมโรว่าสวยสวรรค์พี่เด็กเนาะจะมาเข้มบุ๋มชีบ้ายาวจ้าไม่ตีบ้าบ่นะจะมาติจ่านะที่เมโรนี่เนี่ยเลยน้ำเลยนายพี่เมเลยเซเลบี แต่จามินเนี่ยพิโรสุบเนาะได้ลูกพิโรเรค่ะนาโซเป็นพิโรได้จะมาไหนพี่บ้างสิจะมาพิจารณาจงมาพิบาร์เลยสุริสกาเนี่ยส่งตาเลยสิเอ้ยนะที่เกี่ยงจริงๆสิบคนนั้นฟาดวิกเตอร์พิโรเคเรยองจริงสิพิอาผมอัจฉริเมกูเย่เปอร์สันนะกูกับไปโอ้อันนั้นท่านนะกูเนเน่ ลูกตายตานี่เนี่ยอันยังเป็นตายเนี่ยตายตานี่นำน้าเลยนอนมันน้าเลยในตัวเลยเว้ยอะไรเล็กขนาดสุดละมีเมรุมาไอ้ยงจีจีนสุดละบาลเลยสุดละจันทร์โอ้ดีเดบิวต์ตระการนี่เนี่ยที่เทนชาจันทร์ตัวไหนมาคุณลูกก็ตีครีเอยงจีจีนสุดละบาลเลยสุดละเดบิวต์ตระการนี่เนี่ยเชิงเชิงลีลี สุนีดาวิเดฟาเดรุนปาโกทูเบจิสุติชิบาเรสัลลบิโรทวีโรโรกัตลิครีเอยงจีจีเอทูชาเรวิติตาลักนาเรโกสัลลบิโรสุนีจายอปัตมาอุโจนีเนฟาเดจิรงโกสุนีปิบุพิโคบิอาซียงจีจีเอวิติตาเทมาปัตมาวิติตาพิโอเมสโลชินยงจีจีเอพิอาเอจิสุโรชิบาเรนะ faithis a grace กาดลิตาตนาเรนตัวดินเชมาตัวยาบาร์เลยโซ grace สุราดีลาตินสกากราติสกราเซียบดีผู้ขับมาปีเวยาชิดายาตะคุแต่มองเลยโซ favor เนาะดีเจนรูดีเนนาดาปีจิงคานเลยสุลาดอบบสุเรตบอสามาโซดีตาตนาเรนตัวดินเชมาเลยยองจีจินสุราพิจารณาไปเรื่องเลสซัมโมเนี่ยดีตบวาเทตลาลุเนี่ยอย่าจีซูรับใช่ป่ะเนาะ supernatural grace เอ็มตามาทุ่งชาสุดท้ายเบิกาพิอาปีเมปีเรียพี่เด็กพิอาปีมายาชีเดียสุราเอลูอเดบิวซัมโมสุดที่ยงจีจีนชิมาตานิพิอาปีมาตานิจันนโรลูกไก่เนี่ย เราได้คุยที่มีอ่ะคุดูยาเลยจูจีสุปัวเลยที่อะไรนิสาปูรุมาเลยที่อะไรนิสาจีอาพี่ปูบียงจีจีเนาะดูบัวสิเลยจ้างซารมาชิมาเตคันจิเซชาวไปเซชาวในเซชิจินโรจิเมสโลชินเก่งครึ่งต่อฮาเปลมิวบกุพี่เลยสุรา
သူတပည့်တော်ယူသူမေးတော့နော်မေးတယ်ဆိုတာလဲသူတို့ဘလောက်အတိုင်းတတိခရယကိုသိတယ်ယုံကြည်တယ်လဲဆိုတော့လူတွေကငါ့ကိုဘလို့ထင်ကြတယ်လဲသင်တို့အမြင်မှာဘလို့သူတို့ပြောကြတယ်လဲပေါ့နော်ဆိုတော့သူတို့ကအဲကိုရောကိုယောဟန်ဘပ်တိစတာသမိုင်းပရောဖက်အေလီယာဂျယ်ရမိယလို့ပြောကြတယ်ဆိုတာမျိုးမျိုးပြောကြဆိုတော့ခရစ်တော်ဆက်လက်ပြီးဆိုတော့မင်းတို့ငါ့ကိုဘယ်လိုထင်ကြတယ်လဲပြောတဲ့အခါအဲတပည့်တော်ကြီးပေတရုပေါ့နော်ပေတရုတပည့်တော်ကြီးအာနွယ်ကောင်းဆောင်ကိုတော်ကအသက်ရှင်တဲ့ဘုရားသခင်ဖာတော်ခရစ်တော်ဖြစ်ပါတယ်လို့ပြောလိုက်တဲ့အခါမှာဆိုတော့ခရစ်တော်သခင်ကရှမပေတရုသင်အဲ့လိုဖော်ပြတာသင်ရဲ့အသွေးသားမဟုတ်အတိဘယ်ကအဲ့ဒါပြန်တော်လို့တလို့တိလို့မဟုတ်ပဲနဲ့ကောင်းကင်ဘုံမှာရှိတယ်ဖခင်ရောဘုရားပေါ်ပြလို့တာလေအဲ့ဒါသင်ပြောနိုင်ခြင်းဖြစ်ဆိုအဲ့ဒါထူးခြားတဲ့အရာဖြစ်တကယ်တော့အဲတမန်တော်ပေတရုကဒီလောက်လဲစတာတယ်လဲမဒီလောက်လဲအဲထူးခြားတဲ့အတွေးခေါ်ဓမ္မတရားဆန်အတွေးခေါ်လို့သူမပြောနိုင်ပါဘူးဒါတိုးတော်လည်းပဲဘုရားပြောပြလို့ဘုရားပေးလို့တာလေအဲ့ဒါဂျေဇုပေါ့နော်တဘောထက်သာတဲ့အရာဆိုသူပြောနိုင်ဆိုတော့ယုံကြည်ခြင်းဆိုဖျားပေါ်ပြလို့တာလေကျွန်တော်ပြီးလို့တာလေမိမွဲလို့တာလေသိရတယ်အသက်ရှင်ခွင့်ရတယ်ဆိုတာဒီအချက်ကိုယုံကြည်ခြင်းဟာဖျားစီကနေလာတဲ့ဂျေဇုတော်ဖြစ်တယ်လို့အဲ့လိုကျွန်တော်ဝိသေသတစ်ခုထဲတစ်ခုထဲမှာပေါ့ကျွန်တော်အဲ့လိုပြောနိုင်ပါတယ်အခုလိုမျိုးယုံကြည်ခြင်းဟာဂျေဇုတော်ဖြစ်တယ်လို့နော်သူရထူးခြားတဲ့ဝိသေသလက္ခဏာတစ်ခုအနေနဲ့ပြောသားပေးတဲ့ Father J Rong ကိုအထူးကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ Father Vital အနေနဲ့နောက်ထပ်ကက်သလစ်ခရစ်ယာန်ယုံကြည်ခြင်းရဲ့ထူးခြားတဲ့ဝိသေသလက္ခဏာတစ်ခုကိုထပ်ပြီးတော့ဆွေးနွေးပေးပါဦးကက်သလစ်ခရစ်ယာန်သာသနာတော်ရဲ့ပေါ်ပြချက်သူဒီမဟုတ်နော်ဒီသွန်သင်ချက်ထဲမှာယုံကြည်ခြင်းရဲ့ဝိသေသလက္ခဏာတွေအများကြီးတဲကစောစော Father J Rongယုံကြည်ခြင်းဟာဖျားပေးတယ်ဆိုလားဖျားသခင်စီရလာတဲ့ဂျေဇုတော်လို့ပြောတာကိုကျွန်တော်တို့ကြားခဲ့ကြတယ်ပေါ့နော်ဆိုတော့လူသားဟာကိုယ့်ရဲ့အပြုမှုတစ်ခုအပေါ်မှာလွတ်လွတ်လပ်လပ်နဲ့သိမြင်နားလည်ပြီးလွတ်လပ်မှုရှိတဲ့အပြုမှုတရားဖြစ်ဖို့လွတ်လပ်ခြင်းရှိဖို့လိုတယ်ပေါ့နော်ဆိုတော့စောစောကနော်ဖာသာဂျေရုံပြောသလိုဖျားစီရလာတဲ့နော်ဂျေဇုတော်တရားလို့ယုံကြည်ခြင်းကိုကျွန်တော်တို့တည်ကြတယ်ဆိုတော့ယုံကြည်ခြင်းကမှန်ပါတယ်ဘုရားမပေးရင်မရအောင်ဘုရားစီကကျွန်တော်တို့မထိုက်တန်တော့လဲရရှိတဲ့ဂျေဇုတော်တရားဒါမဲ့လူသားဘက်ကလည်းလွတ်လပ်စွာပြန်လည်ပြီးတဲ့နောက်ဘုရားကိုတုံ့ပြန်လက်ခံเนาะစိတ်ကကိုးကွယ်မှုတရားလည်းဖြစ်ဖို့လိုတယ်သခင်ခရစ်တော်လောကမှာအသက်ရှင်ထင်ရှားရှိခဲ့စဉ်ကလူသားတွေအကျင့်ပြောင်းလဲဖို့ဖန်ဆင်းရှင်ဘုရားသခင်ခရစ်တော်ဘုရားကိုယုံကြည်ဖို့ကိုယ်တော်ရှင်စေလွတ်တဲ့ခမည်းတော်ဖျားစေလွတ်တော်မူသောတောင်းတော်ဖျားခရစ်တော်ကိုယုံကြည်ဖို့เนาะဖိတ်ခေါ်တော်မူတယ်ဒါမဲ့လို့ဒီယုံကြည်ခြင်းရှိဖို့ဒီယုံကြည်ကြဖို့ဆိုတဲ့ကိစ္စမှာကိုတော်ရှင်ကဖိအားမပေးဘူးအတင်းအဓမ္မလည်းမပြုဘူးလူသားတွေလူသားတွေတိုင်းမှာကိုယ်ပိုင်လွတ်လပ်ခြင်းလူရဲ့ကုံတိတ်ခါရလွတ်လပ်ခြင်းဆိုတာရှိတယ်ဒါကြောင့် freedom of faith လို့ခေါ်တဲ့เนาะယုံကြည်ခြင်းဟာလွတ်လပ်ခြင်းရှိရမယ်ဆိုတဲ့အရာမှာเนาะဒီယုံကြည်ခြင်းနဲ့ပတ်သက်လို့ဝိသေသလက္ခဏာရတဲ့အမျိုးမျိုးတွေမှာယုံကြည်ခြင်းဟာလူဘက်ကတုံ့ပြန်တဲ့လွတ်လပ်မှုရှိတဲ့အရာလည်းဖြစ်ရမယ်လို့เนาะသင်တော်ရဲ့เนาะဒီကက်သလစ်ခရစ်ယာန်သာသနာတော်ရဲ့သွန်သင်ချက်ထက်မှာ faith เนาะ faith ဆိုတာ freedom of faith เนาะလွတ်လပ်သောယုံကြည်ခြင်းဖြစ်ဖို့လိုတယ်ဆိုတာကိုတွေ့ရပါတယ်အခုလိုကက်သလစ်ခရစ်ယာန်ယုံကြည်ခြင်းရဲ့ဝိသေသလက္ခဏာတစ်ခုဖြစ်တဲ့ယုံကြည်ခြင်းဟာလွတ်လပ်တဲ့ယုံကြည်ခြင်းဖြစ်ရမယ်လို့ရှင်းလင်းတင်ပြဆွေးနွေးတော်ပြီးတဲ့ Father Vital ကိုအထူးပဲကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးတော့ Father Jerome အနေနဲ့နောက်ထပ်ကက်သလစ်ခရစ်ယာန်ယုံကြည်ခြင်းရဲ့ဝိသေသလက္ခဏာတစ်ခုကိုထပ်ပြီးတော့ဆွေးနွေးပေးပါဦးယုံကြည်ခြင်းရဲ့နောက်ဝိသေသဖော်ပြရမယ်ဆိုလို့ရှိရင်ယုံကြည်ခြင်းဟာတည်ချတယ်မိသားစုနာတို့ဆုံးတင်ပါတယ်နော် faith is certain ကျွန်တော်လောကမှာအလုတ်လောက်ကင်တာပြောတာဆိုတာပညာမစိုးပါဒါတေချာမလုတ်တယ်တေချာမပြောတယ်ဆိုရင်အောင်မြင်တယ်ထက်မြက်
ठेमे मूसीमे तुम्हें यौजी में सामे चेनर अलू तामा भी तुखो योसू ना सर यौजी जेने पाते फ्याने पाते लु कदरी दादना दो ये तुम तीन छाले यौजी जे हा लु तीन सिम इंटरलेक्ट लु तीन थे ती छा सोरा भी छेलु थेठा टाइम टाइम ठूचा बाबलू तुई छा लु प्यो नाने सुरुशे ली यौजी जे सोरा फिया तुम तीन छेपो फिया नौ दो ठेसगा नौ बारो लेने ले फिया मुम सिरे नौ दो ठेसगा तुझ बाले में लेना तुझ बाले तू लेने ले फिया लु मियाने फिया के नौ दो ठेसगा नौ बारो मा मूटी था लु एरा तू फिया के तुम तीन छे बोमा यौजी रा बामा लुए मा मुम सिना एम टांग ती छा लु खेट को रही आदि लाखी समाटिया से फिर लुदा सिंह खाजी साली छमा ती लिम फो जाता सो तु प्यो टाइम सुरा फिट दरगा फे पी भी दौ ये मा तु सें थमे लुदा बीर जीरो तु ती लिम प्यो खे बीर जीरिया तमा संगावे निरावे टिकेरो टिके सिंबियां थमारे खामास मैं यौने तो मास तुया प्योरे टाइम तौं ये न्यौरे मा सिंबियां नो मूरे मैं यौने तो मास को तो मास तीजे टाइम भी प्योर आई ले न्यूने तुय डां नाउ छेपो नीरो मम ठूया मैं यौ को सो तीरे लु सिंबियां सुरा मैं फिर नाइने के सत खा माले मैं फिर माले मऊ सुरा गुरुगा बो नो तो गले बे खेटो ये प्यो छे मैं मैं मा छे बो नो मई मई छे आई सिंबियां था मैं जिन छे दे सुर अम्मां दिया ती छा रे सुर अरे मा जिन अति लिंग दिया सुर वीरो तो मास को लिंग तीन तुई मा तीन यों ने मैं तुई वे यों ने तू आ मिंग ला सी सुर ला यों जी छे ये तू छा नो सुर बाबे प्यो प्या प्यो रे या ता इम जमा ती छा रे सुर जिन रू प्या पो था सी रे चुई मैं यों जी जेन ले पात खुमा लुए छो नाई नाम शु मेरा ती चाने में फिरे सुरे चाऊ रा वे म्या लू बा था मैं वीरो फदे फिटे नी ने नौ था कदल क्रिय जी जी ये विदिता लखनाट को था वीरो सुनी भी बा कदल क्रिय यों जी जी ये तो निजे थे मा यों जी जी ने पद्धत वीरो नौ तो चाऊ विदिता लखनाया तो कूने ने जो आम में सुई ना कह दें जी या वो यों जी दूध ऊ में ने आ यों जी जी सुरे या हा मशी में से राना जा रहे लो necessity of faith ना salvation तुदाये थावया दे या ये कह दें जी या ये तो तुदा दूध ऊ मा यों जी जी आम शी में से लो आते तकिंग्रेडो लोका माते डो देशाशी के ज़मीन सुरों मुगे रे मैं सोचे तू ये तुम्हारे नौरी को कबाया या को ऑब्वियस बोट ये उनके लिए तेरे गांव में चीन आबोट सेलो चाइ मा मैं सुरों मुझे से कहा शिमार को कहीं से चाव कहीं से चाव मा करो शिमलो मैं मारे था तो ले सोये यों जी रे तू बब्जिसा में ग्लारो को कहीं रे तू यों जी ये नो पिदान सिंह जिन खाया में सुरे मैं मारो मुझे हाँ यों जी जिन ये अदबा ये बा पराना जाम गु प्यान थारे छे पे छे बा तो जाम लो यों जी जिन हाँ के दिन ये या ये तो लुधा दिया उन्हें मैं मशीन में पी तो के गु ये बा रे ये जी रे ची गु ची या में या तो खुलो प्यो लु या बा रे ता हाँ विदे तालक ना या दी रेगा तो खुब छे बा रे सलबीरो फादे जीरो उन्हें ने योजी जी ये नौ था ठू चार है विधि तालक नाट को था पीरो सुनी भी वां योजी जी ये नौ था ठू चार है विधि दात को प्यार में सोल्यूशन योजी जी हाँ नाले जिंगो शापुरे फेथ सिक्स अंडरस्टैंडिंग ऐसा ना ठू चार ऐडी बोमा ऐडा नच्चे चना ने वो प्यार लोरा
ကတ်လစ်သာသနာသွန်သင်ချက်ပေါ့နော်အာယုံကြည်ခြင်းယုံကြည်ခြင်းမှာလူရဲ့သိပညာနဲ့လူရဲ့စိတ်ဆန္ဒဘုရားသခင်ယေရှုနဲ့ပေါင်းစပ်တယ်ဆိုတာတစ်ချက်သွန်သင်သိထူးထူးခြားနော်ယုံကြည်ခြင်းမှာလူရဲ့အသိဉာဏ်နဲ့စိတ်ဆန္ဒနော်လူပြောလို့ရှိရင်အဲသိခြင်းသိပညာနဲ့စိတ်ဆန္ဒဘုရားရဲ့ယေရှုတော်ပေါင်းစပ်ဘူးပေါင်းတာပေါ့တခုနောက်တစ်ခုကျွန်တော်အသင်းတော်ရဲ့ပညာရှိပေါ့လေစိန့်အဂတ်စတင်သူပြောချက်တခုကလည်းကျွန်တော်တို့အာတော်တော်လေးကိုဟိုမှတ်သားစရာအင်္ဂလိပ်လို I believe in order to understand နားလည်ဖို့အတွက်ကျွန်တော်ယုံတယ်နောက်ဆက်လက်လို့ပြောလို့ရှိရင် and I understand the better to believe တော့စကားလေးကဆိုတော့ယုံကြည်ပြီးဩနားလည်ပြီးပုံမှန်ယုံကြည်တယ်ဆိုတော့နားလည်ခြင်းနဲ့ယုံကြည်ချက်တို့ရဲ့အင်တမအရေးကြီးတဲ့ဆက်တွင်မှုဆိုတော့လူဆိုတာဘုရားပေးထားတဲ့အပညာပညာပြောလို့ရှိရင်စဉ်းစားမယ်ရှာဖွေမယ်ကျွန်တော်သိပ္ပံလောကတိုးတက်တာကျွန်တော်တို့အခုဟိုတိုးတက်တဲ့ PC အမျိုးမျိုးသုံးတယ်ဆိုတော့လူရဲ့ဒီသိပညာနဲ့ရှာဖွေလို့ကောင်းတာဒီအမှန်တရားအများကြီးတွေ့ရတာပေါ့ကျွန်တော်တို့ဒါအဲဆိုတော့ဘုရားယုံကြည်နေပတ်သက်လို့လေဘုရားကျွန်တော်တို့အပညာပေးတယ်ဆိုတာရှာကြဖွေကြပုရမနားလဲအောင်ကျွန်တော်လူအပိုင်းမှာလေယုံကြည်ခြင်းမှာပါကျွန်တော်တို့နောက်သာဝိသေသကျွန်တော်ပြောနိုင်ပါတယ်ယုံကြည်ဆိုတာလူရဲ့လုံဆောင်ချက် Faith is a human act ဆိုတာဆိုလူကလည်းပါဝင်ရဗာလဲဖျားပေးတဲ့အသိပညာဆိုတာအရှာဖွေဖို့ဖြစ်ရှာဖွေမှသာလေယုံကြည်ခြင်းဟာလူကိုယ်ရင်လည်းပါတယ်ပုံပြီးမှလည်းပြည့်စုံဆိုတော့ခုအပိုင်းကဆိုယုံကြည်ခြင်းဆိုတော့ဖျားမယ်ပုံပြီးဖျားဖျားဖျားပဲပြောပဲနဲ့လူဆိုရတယ်သူ့ရဲ့အတွေးခေါ်ရှာဖွေမှုအမှန်တရားတွေပါရှာမယ်ဆိုတာအဲ့ဒါအဲ့ဒီလိုတောင်းရှိဒါကြောင့်အင်တန်အရေးရှိဒါကြောင့်မလို့ပဲကျွန်တော်တို့ခရိယန်ဘာသာဝင်အားလုံးပေါ့နော်ကက်သလစ်ဘာသာဝင်အားလုံးနော်ကျွန်တော်တို့ယုံကြည်ခြင်းကြီးမားဖို့တရားလည်းပြောပြတယ်ဝေမျှနိုင်ဖို့ဆိုတော့ကျမ်းစာအများကြီးဖတ်ယဟနာတွေရေးထားတဲ့မွေးဆုံးချက်တွေအများကြီးဖတ်ကက်သလစ်သာသနာအသွင်သင်တဲ့အသွင်သင်ချက်တွေအများကြီးဆိုတော့အသိဉာဏ်ဒါအများကြီးပါဝင်တယ်ဒါမှသိလေလေပို့ပြီးယုံရတာပို့အဓိပ္ပာယ်ရှိတယ်ဆိုတော့ရှင်အဂတ်စတင်စိန်အဂတ်စတင်ရဲ့ပြောဆိုအဲ့ဒီမှာနောက်ပြီးအသိတော်ရဲ့သာသနာတော်ရဲ့အသွင်သင်ချက်လေဒါယုံကြည်ခြင်းမှာအဲလူရဲ့အသိပညာနဲ့သန္တာနဲ့ဘုရားကြီးဆိုတော့ပေါင်းစရဆိုတာအဲ့ဒီမှာသိပေါ်လွင်အင်တန်အတိတ်ပဲရှိတယ်ယုံကြည်ခြင်းဟာနားလည်ခြင်းကိုရှာဖွေတယ်ဆိုတဲ့အချက်လေးကိုဒါဝေမျှလို့ပါတယ်တပည့်တော်အနေနဲ့ကက်သလစ်ခရစ်ယာန်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အတိတ်ပဲနဲ့သူ့ရဲ့ထူးခြားတဲ့ဝိသေသလက္ခဏာတွေကိုတော်တော်များများပြောပြခဲ့ကြပြီအခုနောက်ဆုံးအနေနဲ့ယုံကြည်ခြင်းကိုရရှိထားတဲ့ယုံကြည်သူတွေအနေနဲ့ယုံကြည်ခြင်းမှာဆွဆွပြင်းပြင်းနေနိုင်မှုယုံကြည်ခြင်းအသက်တာကိုသက်ဆုံးတိုင်းလျှောက်လန်းနိုင်မှုသူတို့ရဲ့အသက်တာမှာဘာတွေလုပ်ရမလဲဆိုတာ Father Peter အနေနဲ့ဘာအချက်အညာများပြီးနိုင်အောင်လဲယုံကြည်သူတဦးအနေနဲ့ပဲဖြစ်ဖြစ်ယုံကြည်သူတွေအားလုံးအနေနဲ့ပဲဖြစ်ဖြစ်ပေါ့နော်ယုံကြည်ခြင်းတိုးပွားဖို့ခိုင်မြဲဖို့ရှင်သန်မှုအမြင့်တွေဖို့ဆိုတာတူးစီရဲ့စ조사အထုံမှုလိုအပ်တယ်ရှင်ရကုတ်သုံးမစာဩဝါဒစာမှာခန်းကြီးနှစ်ခန်းငယ်14ရနေ26မှာအသက်မရှိတဲ့ကိုခန္ဓာဟာအသေးဖြစ်တယ်လို့အကျင့်တရားမရှိတဲ့ယုံကြည်ခြင်းဟာလည်းအသေးဖြစ်တယ်လို့မိန့်ဆိုချက်ပေါ်မှာအခြေခံပြီးယုံကြည်ခြင်းတိုးပွားဖို့ဆိုတာလူသားကဖျားရှင်စီမှာကိုယ့်ရဲ့ယုံကြည်ခြင်းတိုးပွားရေးအတွက်ဒီရန်ခိုင်မြဲရေးအတွက်조사အထုတ်ရမယ်အနေထားမှာရှိပါတယ်ဘုရားရှင်ထားရှိတဲ့ပြည့်ညတ်တော်များကိုရောရှင်ရဲ့မိမ္မာသွန်သင်ချက်များ
अदे नो ये चिम इतना रो ये चिम वम्या तारी गुलाई ना सांग ठेंजें दे मिता दिया लोग नाने कुनी याई में मुरे सुरे तिला पार में सीबु मुरे तारी लो फुले लो अपार तो किंग क्रिटो को रहे ले ये उंगली दरें गांव चिन्या से मा हो जा रहा हो जा जा मा असोंडा यां टीजी रे दू मेंगलाशी रे के दिन ये या में सुरे चेप्चे ताजाम लो असोंडा यां योंजी जिन सीबु सुरा लोएरा रोम हो पाऊ अम्यूम्यू दो सुना नव शचिन ने सिंह को मुरे शिवा मालूम ये या वे पिपे ना वे जी औसा बिजी शाफुरे सिवाय लोका मावे पिपे यारू थानंद्रा के सारे मावे पिपे ना तुम ये ने पता रे इनाव ये के सामावे पिपे योंजी जिन ने पता भी सिंह को मुरे नव शचिन ने मैं ही शीले ताजा मलो मैं में जाऊँ गए द्वारे योंजी जिन को सुन लो द्वारे अनिता में मुफे ने सोचो मैं मैंने कहीं कहीं मामा अमित डूए भी योंजी जिन शिवो सुरा प्याशन सी माले चंद्र डूए योंजी जिन डूए सुटाओ यहाँ में कुकुरे यहाँ ले सोचो आप योद लोगे प्याशन ये बिना डोम यहाँ गुलाई ना सोंठे मुने ये डाडी आलू ना निगुल सामु में आप जें अचें तीला काऊ चें अचें पंते दी काऊ प्याचें आप जें शिंदा ने योंजी जिन को चंद्र डूए सल्ले भी ठेंदे ना ये अमित डूए ना ये डूए टीजी ना बु डूए चंद्र डूए जोजा बोलो अब आ रहे लो विम्या जमा ธรรมตุฏฐะสกาวัยมาอคุลุမျိုးအချိန်ပေးပြီးတော့ဆွေးနွေးတင်ပြပေးသွားခဲ့ကြတဲ့ကိုရောတို့မှာပါစလုံးကိုထူပဲကျေးဇူးတင်ရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဓမ္မတုဒ္ဒစကားဝိုင်းကိုအချိန်ပေးပြီးတော့ကြည့်ရှုကြတဲ့ညီကိုမောင်နှမများအားလုံးကိုလည်းအထူးကျေးဇူးတင်ရှိသလိုယုံကြည်သူညီကိုမောင်နှမများအားလုံးရဲ့အသက်တာမှာယုံကြည်ခြင်းတိုးပွားပြီးတော့ ယုံကြည်ခြင်းအသက်တာကိုရှောက်လန်းတဲ့အခါမှာလေတက်ဆုံးတိုင်းရှောက်လန်းသွားနိုင်ဖို့တည်ကြည်ဖြောင့်မတ်စွာနဲ့ရှောက်လန်းသွားနိုင်ကြပါစေလို့ကျွန်တော်တို့ဆန္ဒပြုဆုတောင်းပေးလိုက်ပါတယ်